ဒီပညာရှင်တွေအစိုးရတွေလည်းဒီနေရာကိုလာတာတွေ့ရပါတယ်ဘယ်မှာစလဲဂျန်နက်ဂျက်ဆင်တွေ့ရပုံမှာတော့ဂျက်ကီချန်Roger Federer a tennis champion ပေါ့ဗျာသူလည်းရှိပါတွေ့ရတယ် Games are Rosen yeah ဒီအစိုးရလည်းဒီမှာလည်းတွေ့ရမှာဖြစ်ပါတယ်ကလေးကစားခွင့်လည်းလောက်တာလည်းတွေ့ရပါတယ်ဒီနေရာမှာဆိုရင်ကလေးတွေကလည်းဆွဲတဲ့ပုံလေးတွေလည်းမြင်ရတယ်အကြီးလေးတွေဆွဲတာ